နာမည်ကျော်မင်းသားကြီးအနုရှဝါစနက်ကဟာလက်ရှိရိုက်ကူးနေတဲ့ Computer 2စကားမှာအမေရိကန်သမ္မတနေရာကနေပါဝင်တရုတ်ဆောင်နေတယ်လို့သိရပါတယ်။အဲ့ဒီစကားရဲ့ဇက်ဝင်ခန်းတခန်းမှာတော့မင်းသားကြီးအနုဟာအမေရိကန်သမ္မတရဲ့ဘဲဥပုံရုံးငန်းမှာထိုင်နေပြီးဇပွဲပေါ်6ရက်တင်ထားကလက်ထဲမှာစီးပင်းလိပ်တလိပ်ကင်ထားပုံကိုမြင်တွေ့ရမှာပါ။သူဟာ Terminator စကားတွေမှာပါဝင်တရုတ်ဆောင်မှုကြောင့်လူသိအများဆုံးဖြစ်ခဲ့တာလည်းဖြစ်ပါတယ်။ Computer 2စကားဟာ Samuel Ashen မျိုးစားဖြစ်ပြီးဒီစကားကိုတော့ David Sandberg ကဒရိုက်တာဖြစ်ရိုက်ကူးကကိုယ်တိုင်ပါဝင်တရုပ်ဆောင်ထားတယ်လို့သိရပါဗျ။ဒီစကားဟာဆမ်ဘာရဲ့2015ခုနှစ်ဇလန်တိုကိုအရှိခံပြီးမင်းသားကြီးအာနုသမရဖြစ်လာပုံကိုရိုက်ကူးပုံဖော်ထားတာဖြစ်ပါတယ်။ဒီဇလန်မှာမိုက်ကယ်ဖေဗနာ၊အလက်ဇန်ဒါရှစ်နဲ့ဒေးဗစ်ဟက်ဆဲဟောတို့ကလည်းအဓိကပါဝင်တရုပ်ဆောင်ထားပြီးကွန်ဖူးနဲ့ရဲအက်ရှင်ဇဝင်ကန်တွေကိုပေါင်းဆက်ဖန်တီးထားတယ်လို့သိရပါဗျ။မင်းသားကြီးအာနုဟာလက်တွေ့ဘဝမှာလည်းကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူးဖြစ်2003ခုနှစ်ကနေ2011ခုနှစ်ထိတာဝန်ထမ်းဆောင်ခဲ့ပြီးအဲ့ဒီနောက်ပိုင်းမှာရာသီဥတုဆိုင်ရာလုံးစော်စီယုံသူတဦးဖြစ်လာခဲ့တယ်လို့သိရပါတယ်။ဒါပေမဲ့လည်းဩစတြေးလျနဲ့ဘွားတဦးဖြစ်တာကြောင့်အမေရိကန်ရဲ့ဖွဲ့စည်းပုံရှေ့ကဥပဒေအရသမရဖြစ်ရွေးကောက်ခံနိုင်မှာမဟုတ်ဘူးလို့သိရပါတယ်။